မင်္ဂလာပါရီချယ်ရီချယ်ပြောနေပါတယ်ဘာလို့လဲမသိဘူးဟုတ်ပါထနိုင်မနိုင်စတင်ထနိုင်အရှင်တို့ကဘာပဲဖြစ်ခဲ့ဖြစ်ခဲ့အခုချိန်မှာသူနဲ့ကြော်နေတာတရားဝင်လက်ထပ်ထားတဲ့လင်မယားတွေကြီးမင်းကသာသူများယောက်ျားနဲ့ဖောက်ပြင်တဲ့သူတယောက်ဖြစ်နေခဲ့ရတာအဲ့လိုဘဝရင်းကမင်းဆုံးသက်ချင်နေပြီမင်းတို့ဒုတိယအကြိမ်ကိုအဆုံးရှုံးမခံနိုင်ဒီတစ်ခါကိုရိုးနှစ်ယောက်ထပ်ပြီးဝင်ခဲ့တာကိုဘဝလုံးဝအဓိပ္ပာယ်မရှိဘူးဖြစ်သွားလိမ့်မယ်ငါမျိုးစကားအကုန်ပြောထားပြီ။ငါမှကမ္ဘာပိုင်ယောက်ျားရှိတယ်။အဲ့ဒါလည်းမြင်သိနေတာ။ဘာလို့ဆက်ပြီးနှောက်ရှက်နေရလဲ။ငါမျိုးနှောက်ရှက်နေ။ငါမျိုးစိတ်ဝင်စားနေတယ်ဆိုတော့ထုတ်ပြစရာတတ်တာ။သူ့ရောင်ထဲပေါ်တစ္ဆာဖောက်တည်ရတယ်။နင်းလည်းကလစားချည်ရဲ့အနေနဲ့သူ့ကိုတစ္ဆာဖြန်ပေါက်ပေါ့။ဒီတိုင်းလေးကိုစားလဲအဆင်ပြေနေတော့။အိမ်ဦးကန်လေးတက်ပြီးထမင်းတစ္ဆာကိုကျင်း။ငါနဲ့ကိုကြီးနဲ့ချားမှာ။ကွာရှင်းပြစဲမှုမျိုးဆိုဘယ်တော့မှဖြစ်လာမှာမဟုတ်ဘူး။ကိုပြောရဲအဲ့ဒီတစ္ဆာကဘာကျိုးနဲ့ချိန်ထားလဲ။နောက်ကြည့်တော့ခိုင်နေနိုင်ပါ့။ဘာရအောင်ဖြတ်ပြန်မယ်။မြင့်မိုးတော်ကြီးလက်သွားပြီဆိုတော့မှငါ့ကိုဝီပုံကြီးပေါ်ထိုင်ပြီးတော့ကြီးစုကြီးတင်မနေ။